မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးအနီးရဲ့တွေ့တွေ့ကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစီလို့ PPTV ဖွယ်သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မနေကြည်ပါရှင်။ဒီကနေ့အောက်တိုဘာ18ရက်ဗုဒ္ဓဘုနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစင်တွေကတော့ဂျာကာလာဒေသနာပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့ရန်ကုန်တိုင်းမြို့နယ်ပြည်သူအုပ်ချုပ်ရေးဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းပြည်သူရေးတပ်ဖွဲ့နဲ့စကိုင်းမကွေပြည်သူလုံခြုံရေးဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းလူဦးတော်လည်ရေးကာလအတွင်းကြာဆုံးခဲ့ရသူပေါင်း4149ဦးထိရှိနေခဲ့ပြီလို့ AAPP ထုတ်ပြန်လိုက်တဲ့သတင်းKNU မူရောခရိုင်အတွင်းအော်တိုဘာလနောက်ဆုံးနှစ်ပတ်တာတိုက်ပွဲအခြေအနေကိုထုတ်ပြန်လိုက်တဲ့သတင်းနဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လန်ရေးဆန္ဒပြလူထုတပိတ်သတင်းလေးပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ဂျာကာလာဒေသနာပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့ရန်ကုန်တိုင်းမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းမှာမြို့သားညီညွတ်ရေးဆိုရဂျာကာလာဒေသနာပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့ရန်ကုန်တိုင်းမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေး20မြင်းဆောင်2023ကိုအော်တိုဘာလ18ရက်နေ့မိုးလဲတနာရီမှာပြုလုပ်ခဲ့ကြပါတယ်အစည်းအဝေးမှာဂျာကာလာဒေသနာပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်လူခွင့်ရေးဆိုင်ရာဝန်ကြီးဌာနပြည်အောင်စုဝန်ကြီးဦးအောင်မျိုးမင်းနဲ့ဖက်ဒရယ်ပြည်အောင်စုရေးရာဝန်ကြီးဌာနဒုတိယပြည်အောင်စုဝန်ကြီးဦးချစ်ထွန်းတို့ရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပါတယ်။ဆက်လက်ပြီးဝန်ကြီးဌာနတွေကလုပ်ငန်းဆောင်ရွက်ချက်များနဲ့ပတ်သက်ပြီးရှင်းလင်းပြောကြားခဲ့ပြီးမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ဝင်တွေကမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြင်အခက်အခဲများနဲ့ပတ်သက်ပြီးသိရှိလိုရာများကိုဆွေးနွေးခဲ့ကြရာဝန်ကြီးဌာနတည်တည်ရဲ့တာဝန်ရှိသူတွေကပြန်လည်ဖြေကြားဆောင်ရွက်ခဲ့ကြတာပါအဆိုပါတွေ့ဆုံပွဲသို့ပြည်အောင်စုဝန်ကြီးဦးအောင်မျိုးမင်းကဦးဆောင်ကဒုတိယပြည်အောင်စုဝန်ကြီးအမြဲတမ်းတွင်ဝင်များတွဲဖက်အမြဲတမ်းတွင်ဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့ရန်ကုန်တိုင်းမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုနဲ့လွှဲမှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ဆက်လက်တင်ဆက်ပေးခြင်းတဲ့သတင်းကပြည်သူ့ရဲတပ်ဖွဲ့နဲ့စကိုင်းမကွေးပြည်သူလုံခြုံရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းမှာမြို့သားညီညွတ်ရေးဆိုရပြည်ထောင်စုနဲ့လွှဲမှုကြီးကြပ်ရေးဝန်ကြီးဌာနပြည်သူ့ရဲတပ်ဖွဲ့နဲ့စကိုင်းမကွေးပြည်သူလုံခြုံရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအမှတ်စီ47မြင်းဆောင်2023ကိုအော်တိုဘာလ18ရက်နေ့မနက်10နာရီမှပြုလုပ်ခဲ့ကြပါတယ်အစည်းအဝေးမှာပြည်ထောင်စုနဲ့လွှဲမှုကြီးကြပ်ရေးဝန်ကြီးဌာနအမြဲတမ်းတွင်းဝင်ရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပြီးလုပ်ငန်းစဉ်တွေကိုရှင်းလင်းပြောကြားခဲ့ပါတယ်။ဆက်လက်ပြီးပြည်ထောင်စုနဲ့လွှဲမှုကြီးကြပ်ရေးဝန်ကြီးဌာနတွဲဖက်တွင်းဝင်နဲ့ပြည်သူ့ရဲတပ်ဖွဲ့ရဲချုပ်ကဆက်လက်ဆွေးနွေးခဲ့ပါတယ်။အဲဒီနောက်တက်ရောက်လာတဲ့ပြည်သူ့လုံခြုံရေးအဖွဲ့ခေါင်းဆောင်တွေကလုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးဆောင်ရွက်နေမှုများဥပဒေဆိုင်ရာသိရှိလိုတဲ့အချက်များမြေပြင်အခြေအနေခက်ခဲများနဲ့တင်ပြဆွေးနွေးခဲ့ပါတယ်။တင်ပြဆွေးနွေးချက်တွေကိုအမြဲတမ်းအတွင်းဝင်တွဲဖက်တွင်ဝင်နဲ့ပြည်သူ့ရဲတပ်ဖွဲ့တာဝန်ရှိသူများကရှင်းလင်းပြောကြားကာလိုအပ်ချက်များကိုညှိနှိုင်းဖြည့်ဆည်းပေးတာတွေပြုလုပ်ခဲ့ကြပါတယ်။အစည်းအဝေးသို့ပြည်ထောင်စုနဲ့လွှဲမှုကြီးကြပ်ရေးဝန်ကြီးဌာနအမြဲတမ်းတွင်ဝင်တွဲဖက်အတွင်းဝင်ပြည်သူ့အုပ်ချုပ်ရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ပြည်သူ့ရဲတပ်ဖွဲ့မှအရာရှိကြီးများနဲ့စကိုင်းမကွေးပြည်သူ့လုံခြုံရေးအဖွဲ့များမှခေါင်းဆောင်များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုနဲ့လွှဲမှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။အခုနောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့နှွေဦးတော်လန်ရေးကာလအတွင်းကြာဆုံးခဲ့ရသူပေါင်း4149ဦးထိရှိခဲ့ပြီဖြစ်တယ်လို့ AAPP ထုတ်ပြန်လိုက်တဲ့သတင်းမှာအကြမ်းဖက်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်အရသာပြည်သူတွေကိုတပ်ဖြတ်လျက်ရှိရာမှာအော်တိုဘာ18ရက်နေ့ထိစီးနေရကြာဆုံးခဲ့ရသူ4149ဦးထိရှိနေပြီဖြစ်တယ်လို့နိုင်ငံရေးကျင်းသားများကူညီစောင့်ရှောက်ရေးသင်း AAPP ကထုတ်ပြန်လိုက်ပါတယ်နိုင်ငံရေးကျင်းသားများကူညီစောင့်ရှောက်ရေးသင်း AAPP ရဲ့မှတ်တမ်းပြုချက်တွေအရ2022ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2023ခုနှစ်အောက်တိုဘာလ18ရက်နေ့ထိဖမ်းဆီးချုံနောက်ခြင်းခံထားရသူစုစုပေါင်း19621ဦးရှိပြီး၎င်းတို့ထဲမှာ9989ဦးမှာထောင်ဒဏ်ချမှတ်ခြင်းခံထားရတယ်လို့ဖော်ပြထားပါတယ်ပြည်တံချမှတ်ခံထားရသူတွေမှာ113ဦးကတည်တံချမှတ်ခြင်းခံထားရတာပါ
မြက်ကွယ်သေးတဲ့ချမှတ်ခြင်းခံထားရသူ43ဦးအပါအဝင်119ဦးမှာမြက်ကွယ်ပြစ်ဒဏ်ချမှတ်ခြင်းခံထားရတယ်လို့ဆိုပါတယ်။အဲ့ဒီစီးရင်တွေရသေးတဲ့ချမှတ်ခံထားရသူစုစုပေါင်း156ဦးရှိနေပြီဖြစ်တယ်လို့လည်းဖော်ပြထားပါတယ်။အာမခံတဲ့လွတ်မြောက်လာသူက24ဦးရှိပြီးပြန်လည်လွတ်မြောက်လာတဲ့အရေအတွက်က9689ဦးရှိတယ်လို့ဆိုပါတယ်။ဖော်ပြပါကိန်းခနဲ့အရေအတွက်တွေက AAPP မှကောက်ယူထားတဲ့အရေအတွက်တွေဖြစ်ပြီးမြေပြင်မှာဖြစ်ပွားနေတဲ့ချက်လက်နဲ့ကိန်းခနဲ့အရေအတွက်တွေကယခုတည်းပုံမှုများပြားနိုင်တယ်လို့ဖော်ပြထားသလိုအချက်လက်တွေထပ်မံကောက်ယူရရှိပါကဆက်လက်ထည့်သွင်းသွားမယ်လို့ဖော်ပြထားတယ်လို့ဆိုပါတယ်။အရက်ဖက်ဖွဲ့စည်းရေးခေါင်းဆောင်တွေအရက်သားတွေတက်ကြလှုပ်ရှားသူတွေသတင်းသမားတွေ CDN လှုပ်ရှားနေတဲ့ဝန်ထမ်းတွေစတဲ့နယ်ပယ်တီးတီးကမြည်သူမဆိုးဖမ်းဆီးထိန်သိမ်းတရားစွဲဆိုခြင်းခံထားရတာတွေနဲ့လူဦးတော်လည်ရေးကာလအတွင်းကြဆုံးခဲ့သူတွေရဲ့အချက်လက်တွေကိုသိရှိပါကနိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရေးသည် AAPP ကိုဆက်သွယ်ဖို့လည်းဖော်ပြထားပါတယ်ဆက်လက်တင်ဆက်ပေးမှာက KNU မူရောခရိုင်အတွင်းအော်တိုဘာလနောက်ဆုံးနှစ်ပတ်တာတိုက်ပွဲအခြေအနေတွေကိုထုတ်ပြန်လိုက်တဲ့သတင်းပါ။ကရင်မျိုးသားစီယုံ KNU ထပ်မံကနယ်မြေမူရောခရိုင်အတွင်းအော်တိုဘာလနောက်ဆုံးနှစ်ပတ်တာတိုက်ပွဲအခြေအနေတွေနဲ့ပတ်သက်ပြီးမူရောတရင်းစင်ကသတင်းထုတ်ပြန်ထားပါတယ်။ထုတ်ပြန်ချက်ထဲမှာအော်တိုဘာလ1ရက်နေ့ကနေ15ရက်အတွင်းအကြမ်းဖက်စစ်တပ်နဲ့ KNN တို့အကြားတိုက်ပွဲပေါင်း38ကြိမ်ဖြစ်ပွားခဲ့တယ်လို့ဖော်ပြထားပါတယ်။တိုက်ပွဲတွေမှာအကြမ်းဖက်စစ်တပ်က13ဦးသေဆုံးပြီး29ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ကရင်မျိုးသားလွတ်မြောက်ရေးထမ်းမတော် KNN အနေနဲ့စစ်ရေးတွေးကြုံရင်ကျက်ပြီးဖြစ်တဲ့အတွက်စစ်တီတော်တဦးသားမစိုးရိမ်ဒဏ်ရာရရှိခဲ့တယ်လို့ဖော်ပြထားပါတယ်။15ရက်တာအတွင်းအကြမ်းဖက်စစ်တပ်က122မမနဲ့120မမတာဝေးအမြောက်10လုံးတီတီနဲ့ဘူးတို့မျိုးနယ်အတွင်းဖာပုံမျိုးအမှတ်3ရက်ကွဲပါဟိုက်ကျေးရွာအုပ်စုနဲ့မဲခူးကျေးရွာအုပ်စုအတွင်းကိုတမင်ရည်ရွယ်ကပစ်ခတ်ခဲ့တယ်လို့ဆိုပါတယ်။ယခုလစံပိုင်းအော်တိုဘာလ5ရက်မှာအကြမ်းဖက်စစ်ကောင်စီ၄ချောင်းတက်ကလူသောမျိုးနယ်အတွင်းရှိဗော်လေးတဲကျေးရွာပေါ်သို့ကလစတာဘုံးနှလုံးလာရောက်ကျဲချခဲ့ပါတယ်။အဆိုပါဖုံးကျဲချမှုဖြစ်စဉ်မှာပြည်သူတွေထိခိုက်ဒဏ်ရာရရှိမှုမရှိခဲ့ဘူးလို့လည်းအတိအပေးဖော်ပြထားပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်မြစ်ဖြတ်ချိန်မုံရေးလူမှုဆန္ဒပြပွဲတရင်တွေကိုစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်။ရမပင်မြို့နယ်ရွှေနယ်သေးတပိတ်စစ်ကြောင်းက118ရမြောက်အဖြစ်ဆရာနာရှင်စန့်ကျင်ဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကရွှေနယ်သေးတပိတ်စစ်ကြောင်းမုံလိုက်ခန့်နဲ့အတူယက်တီကြဖက်စစ်စစ်တပ်ကိုအမြင့်ဖြတ်ကြဆိုတဲ့စကားကိုကိုင်ဆောင်ကအကြမ်းဖက်ဆရာနာရှင်မြစ်ဖြတ်ချိန်မုံရေးချီတက်ဆန္ဒပြခဲ့ကြတာပါ။စကိုင်းတိုင်းရမပင်မြို့နယ်ထဲမှာတော်လန်ပြည်သူတွေကစီလုံးချင်းနဲ့ခီးဆက်ဖက်စစ်စိတ်တဲ့အမြင့်ဖြတ်တပိတ်စစ်ကြောင်းအနေနဲ့အကြမ်းဖက်စစ်တဲ့ကြရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကစီလုံးချင်းနဲ့ခီးဆက်ဖက်စစ်စိတ်တဲ့အမြင့်ဖြတ်တပိတ်စစ်ကြောင်းဆိုတဲ့စာသားကိုကိုင်ဆွဲပြီးအကြမ်းဖက်စစ်တဲ့ကြရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ရင်းမပင်စလင်းကြီးရွာပေါင်းစုံတပိတ်က936ရဲများအဖြစ်ရင်းမပင်မြောက်ချင်းကျေးရွာများတပိတ်နဲ့ပူးပေါင်းကအကြမ်းဖက်စစ်တဲ့ကြရှုံရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကရင်းမပင်စလင်းကြီးရွာပေါင်းစုံတပိတ်ဆိုတဲ့စာသားကိုကင်ဆယ်ပြီးဥကြုံမိုးထွန်းကိုထောက်ခံချောင်းနဲ့ခြိတဲ့ဆန္ဒပြထုတ်ဖော်ခဲ့ကြတာပါ။ရင်းမပင်မြို့နယ်ရဲ့နောက်ပြန်မလဲကြီးဒီတော်လန်ရဲ့တပိတ်စစ်တောင်းကအကြမ်းဖက်စစ်တပ်ကြရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လန်ပြည်သူတွေကနောက်ပြန်မလဲကြီးဒီတော်လန်ရဲ့တပိတ်စစ်တောင်းဆိုတဲ့စာသားကိုကင်ဆောင်ပြီးအကြမ်းဖက်စစ်တပ်ကြရှုံးရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ထေသခံတော်လန့်ပြည်သူတွေကနည်းမြေမြိန်တက်မှုတွေခြားရဲကပြီးအကြမ်းဖက်စစ်တပ်ကြရှုံးရေးဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေကြပါတယ်။ဒါကတော့အော်တိုဘာလ18ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။